ခင်အားလုံးပဲမင်္ဂလာပါသမစ်ကနေကြိုဆိုပါရစေ Venom ကစူပါပါဝါရှိတဲ့ Hero ဖြစ်စေ Villain ဖြစ်စေတရားကိုပုတ်ကတ်လိုက်တာမျိုးအများကြီးရှိပါတယ်အားလုံးအနေနဲ့အရင်ဒီဆုံးကတော့ Spider-Man ဖြစ်ပါတယ်ဒီနေ့ပြောမှာကတော့ Wolverine ကို Venom ပုတ်ကတ်ပြီးဖြစ်လာတဲ့ Logan Venom အကြောင်းဖြစ်ပါတယ် Old Man Logan ဖြစ်နေပြီးဖြစ်တဲ့ Version တွေကတယောက်ဖြစ်တဲ့အတွက်သူ့ကို Old Man Venom လို့ခေါ်ကြပါတယ် Logan ရဲ့ဘဝကဘလို့ Universe ရောက်ရောက်အဆင်ပြေဖြောင့်ပြူတယ်ဆိုတာမျိုးမရှိခဲ့ပါဘူးအခုပြောမယ့် Old Man Venom ကလည်းတော်တော်ဆုတ်ပြတ်တက်နေပြီဖြစ်တဲ့စကြဝဠာတစ်ခုက Logan ရဲ့အကြောင်းပါ Original Wolverine လို့ပဲသူ့နာမည်အရင်က James Holland ဖြစ်ပါတယ် Weapon X Program မှာအစမ်းသက်ခံဖြစ်ရင် Adamantium လက်သေးတွေရပြီး Wolverine ဖြစ်လာခဲ့ပါတယ်ဒီကောင်က1812ခုနှစ်ထဲကစစ်ပွဲတွေမှာပါခဲ့တာဆိုတော့1880ခုနှစ်မှာမွေးတဲ့ Classic Logan ထက်အသက်ပိုကြီးပါတယ်သူ့ Universe က X-Men တွေကိုပြန်တက်ခဲ့တဲ့ Logan တွေထက်ကတယောက်လည်းဖြစ်ပါတယ်အဲ့ဒီလိုတက်ခဲ့တဲ့ Logan အများစုကသူ့ရဲ့လှည့်စားမှုကြောင့်ဖြစ်ပြီးဒီ Logan ကတော့ Rascal ရဲ့ Mind Control လုပ်မှုကြောင့်တက်ခဲ့တာဖြစ်ပါတယ်သူ့ဘဝမှာကောင်းကွက်လေးတချို့တော့ရှိခဲ့ပါတယ်။သူ့သမီးတယောက်ဖြစ်တဲ့ Laura ကိုလည်းပြုစုပျိုးထောင်ဝင်ရခဲ့သလို Marine ဆိုတဲ့အမျိုးသမီးနဲ့လည်းလက်ထပ်ခဲ့ပြီးကလေးနှစ်ယောက်ရခဲ့ပါတယ်။အဲဒါကြောင့်တခြား fashion တွေထပ်တော့မိသားစုဘဝလေးကိုပိုင်ဆိုင်ဝင်ရခဲ့ပါတယ်။ဒါပေမဲ့သူ့မိသားစုကိုဆုံးရှုံးရမှာကြောက်တာကြောင့်သူ့ဘဝမှာဖြစ်လာသမျှကိစ္စတွေကိုခက်ကြမ်းကြမ်းပဲဖြစ်ရှင်းခဲ့ပါတယ်။ကိုကြောက်တဲ့အရာတကယ်ပဲကိုယ့်စီကိုတက်တက်လာတက်တယ်လို့ပြောရမှာမသိပါဘူး။ Logan ရဲ့မိသားစုက Hawkeye ရဲ့တပ်ဖြတ်ခြင်းကိုခံခဲ့ရပါတယ်။ဒီမှာ Hawkeye အကြောင်းကိုနည်းနည်းလေးဖြတ်ပြီးပြောပြပါမယ်။ Hawk ကြောင့်သူ့ညီမဝန်ွယ်ရှိ Hawk ကကိုဝင်ရသွားပါတယ်။သူတို့နှစ်ယောက်ရဲ့တာသမီမြင့်မြင့်တွေက Hawkeye ပဲဖြစ်ပါတယ်။ Logan က Hawkeye တစ်ခုလုံးနဲ့သူတို့ရဲ့ leader Pappy Banner ကိုလက်စားပြန်ချေတဲ့အနေနဲ့တပ်ပစ်ခဲ့ပါတယ်။ Pappy Banner ဆိုတာကတော့တခြားသူမဟုတ်ပဲအဲ့ဒီအသည်ရဲ့ Bruce Banner ပဲဖြစ်ပါတယ်။ Logan ကအဲ့ဒီ Pappy Banner ရဲ့သား Bruce Banner Junior လေးကိုတော့တာသမီချင်းကိုချင်းစာပြီးမွေးစားခဲ့ပါတယ်။ Banner Junior ကြီးလာတော့မွေးစားဖေ Logan ကသူ့ရဲ့အဖေအရင်ပါဝင် Hawkeye တစ်ခုလုံးကိုသူ့တတ်ခဲ့တာဖြစ်ကြောင်းအမှန်တိုင်းဝန်ခံလိုက်ပါတယ်။အဲ့ဒါကြောင့် Banner Junior က Hawk ဆန်ဆန်ပောက်ကွဲပြပြီးသူ့နဲ့ဝေးရာကိုထွက်သွားပါတယ်။အခုလိုမျိုး Logan ကသူ့ရဲ့လက်စားချေမှုတွေကိုသူ့မွေးစားသားပေါ်ဝင်ခံလိုက်ခြင်းဟာတခြားစကြဝဠာတွေက Old Man Logan နေနဲ့ကွဲထွက်သွားစေပြီးသူ့ကို Old Man Venom ဖြစ်လာစေတာပဲဖြစ်ပါတယ်။လာပေါင်းများစွာကြာပြီးတဲ့နောက် Mutant တယောက်ဖြစ်တဲ့ Archangel ကို Warren Washington 3က Logan ကိုဖမ်းသွားခဲ့ပါတယ်။ Archangel က X-Man တွေကို Logan တတ်သွားခဲ့တာမို့လို့လက်စားချေဖို့လိုက်ရှာနေခဲ့တာဖြစ်ပြီးသူနဲ့အတူ Banner လည်းပါလာပါတယ်။ဒါ့အပြင် Ashley Barton နာမည်နဲ့ Spider-B ဆိုတဲ့ Spider Woman ကလည်းသူ့အဖွဲ့တွေကိုတက်လို့ဆိုပြီး Logan ကိုလက်စားချေဖို့လိုက်လာပါတယ်။သူတို့ရဲ့သက်ဆိုင်ရာအဖွဲ့တွေအတွက်လက်စားချေခြင်းတွေနဲ့သူတို့တောင်းရောက်က Logan ကိုဖမ်းပြီး Danger Room ထဲမှာထည့်ထားလိုက်ပါတယ်။ Danger Room ဆိုတာကတော့ Prophesize ရှိစဉ်တုန်းက Evil Mutant တွေအတွက်စောက်ထားတဲ့ထောင်တစ်ခုဖြစ်ပါတယ်။သူတို့ကြံထားတာကတော့ Logan ကိုတက်မယ်။တက်ပြီးရလာတဲ့အစိတ်ပိုင်းတွေကို Clone တွေဖမ်းပြီးစစ်တပ်ကြီးတစ်ခုဖမ်းနိုင်မယ်ဆိုပြီးတော့ပါ။အဲ့ဒီ Danger Room မှာ Tyrannosaurus လို့ခေါ်တဲ့ Dinosaur ကြီးတစ်ကောင်ကိုလည်းဖမ်းထားပါတယ်။အဲ့ဒီကောင်ကြီးမှာက Venom Symbiote ကနေပါတယ်။ Logan ကထွက်ပြေးနိုင်ခဲ့ပြီး Spider-B နဲ့ခြားကြရင်အဲ့ဒီ Dinosaur ပစ္စတ်တွေကိုပြစ်ထည့်လိုက်ဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့သူပဲ Dinosaur စားတာခံလိုက်ရပါတယ်။အဲ့အချိန်မှာကတ်နေတဲ့ Venom က Logan ဟာပိုပြီးတာလွန်နဲ့ host ဖြစ်ကြောင်းသဘောပေါက်သွားတာကြောင့် Logan ကိုတပ်ပုလိုက်ပါတယ်။အဲ့လိုနဲ့ Dinosaur Bite ထဲကဖောက်ထွက်လာနိုင်ခဲ့ပြီး Archangel ကိုတတ်နိုင်ခဲ့သလို Banner Junior ကိုလည်းအမှောက်သိမ့်နိုင်ခဲ့ပါတယ်။ Banner Junior ကိုတတ်ပြီးလက်စားချေဖို့ Venom ကသွေးထိုးပေမဲ့တားရင်တယောက်လိုချက်ခဲ့တဲ့တော့ကြောင့်မတတ်နိုင်ခဲ့ပါဘူး။အဲ့ဒီမှာပဲ Old Man Logan ကနေ Old Man Venom ကြီးဖြစ်သွားပါတယ်။သူ့မှာ Wolverine နဲ့ Venom တို့နှစ်ယောက်လုံးရဲ့ power တွေ ability တွေရှိပါတယ်။နောက်ပိုင်းမှာ Venom Doctor Strange က Portal ကြီးနဲ့ရောက်ချလာပြီး Poison လို့ခေါ်တဲ့ကောင်တွေကိုနှိမ်နှင်းဖို့အတွက်သူ့ကိုခေါ်သွားပါတယ်။Poison ဆိုတာတွေက Multiverse ကြီးတစ်ခုလုံးက Venom နေမှန်သမျှကိုအမဲလိုက်နေတဲ့ကောင်တွေဖြစ်ပါတယ်။ Venom Doctor Strange ကသူ့တို့အကြောင်းသိသွားခဲ့လို့ Multiverse တခွင်က Venom အပူခံထားရတဲ့ Super Hero, Anti Hero, Super Villain တွေအားလုံးကိုလိုက်စုပြီးပြန်ချဖို့စီစဉ်နေတာပါ။ Venom တပ်ဖွဲ့နဲ့ Poison တပ်ဖွဲ့တို့စစ်ပွဲကြီးဖြစ်ခဲ့ကြပြီး Old Man Venom ဟာတခြားကဘာက Venom အပူခံထားရတဲ့သူ့သမီးဖြစ်သူ Laura နဲ့အတူတိုက်ပွဲဝင်ခဲ့ပါတယ်။အဲ့ဒီစစ်ပွဲမှာပဲ Poison Ship ကြီးကိုဖောက်ခွဲရင်းအစနာပြောက်သွားပြီးတေသွားပြီလို့ယူဆထားပါတယ်။ဆိုတော့သူ့အကြောင်းကတော့လောက်ပါပဲ။X-Men fan တွေအတွက် Wolverine and the X-Men series ကိုမြန်မာစာတန်းထုတ်တဲ့ The Miss Animation Telegram မှာမမောင်ဝင်ပြီးကြည့်နိုင်ပါတယ်။မမကြီးကတထောင်ချက်ထဲပါ။ Superman, Spider-Man, Green Lantern တို့လိုတခြား Marvel DC Animated series တွေလည်းမြန်မာစာတန်းထုတ်နေရှိပါတယ်။ Animated movie တွေလည်း Marvel ရော DC ရောထွက်ထားသမျှအကုန်လုံးရှိပါတယ်။ဒါ့အပြင် Superhero မြန်မာဘာသာပြန် comic တွေကိုလည်းဝယ်ယူဖတ်ရှုနိုင်သလို Telegram မှာလာခဲ့ဖို့ဖိတ်ခေါ်ပါတယ်။မမဝင်နေတဲ့ဆိုရင်တော့ Description မှာပေးထားတဲ့ link ကနေဆက်သွယ်လိုက်ပါ။ဒါပါပဲဗျ။ Adios.